မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းဗီယက်နမ်ရဲ့မတ်လ14ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ VNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်မိုးမောက်မြို့နယ်ထဲမှာစစ်ကောင်စီရဲ့တပ်စခန်းကုန်းတစ်ခုကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေကသိမ်းပိုက်လိုက်ပါတယ်။ထိုင်းနယ်စပ်ကတိုက်ပွဲတွေတဲ့စစ်ကောင်စီတပ်ကမြောက်ရီမြို့မကြရေးအတွက်လေကြောင်းတိုက်ခိုက်မှုအပြင်လေကြောင်းနဲ့ပါစစ်ကူပို့တာတွေကိုလုပ်နေပါတယ်။သတင်းလွှာတွေထဲမှာတော့မိုးမိတ်ဒေသခံတွေကသူတို့ရဲ့မြို့ကိုပြန်နိုင်ဖို့ဘာတွေစူးစမ်းလှုပ်ဆောင်နေကြပါသလဲ။ထိုင်းပန်းဝင်ဈေးနှုန်းအပြောင်းလဲကမြန်မာနိုင်ငံအတွင်းမှာရှိတဲ့ထိုင်းကုန်ပစ္စည်းဈေးနှုန်းအပေါ်ဘလို့ရိုက်ခတ်မှုတွေရှိနိုင်ပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်ပြည်ပမော်ခရိုင်မိုးမောင်မြို့နယ်နောင်လိုက်ရွာအနီးမှာရှိတဲ့စစ်ကောင်စီရဲ့တာဆိုင်လို့ခေါ်တဲ့ခရယာနှစ်30တပ်စခန်းကိုကချင်လူလာရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေကဒီကနေ့မနေ့ပိုင်းမှာအပြစ်သက်သိမ်းပိုက်နိုင်ခဲ့တယ်လို့ဆိုပါတယ်စစ်တပ်ဘက်ကလည်းလေကြောင်းကနေအဆက်မပြတ်ပုံကျဲတိုက်ခိုက်နေတယ်လို့မြေပြင်တရင်အရင်းမြစ်က KNG တရင်ဌာနကပြောပါတယ်တာဆိုင်စစ်ကောင်စီတပ်စခန်းနေရာကိုမတ်လ9ရက်နေ့ကစပြီး KIA ပူးပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်နေတာဖြစ်ပြီးတပတ်ကြာမှတပ်စခန်းကိုအပြစ်သက်သိမ်းပိုက်နိုင်ခဲ့တာပါဒီကနေ့မနေ့ပိုင်းမှာတင်စစ်ကောင်စီရဲ့ဂင်းထောက်လေယာဉ်နှစီးနဲ့ကြက်လေယာဉ်နှစီးကတမနဲ့လုံးလာပြစ်နေပြီး7နှစ်လောက်နောက်ပိုင်းမှာခဏပြောင်းငြိမ်သွားတယ်လို့ဆိုပါတယ်လက်ရှိမှာ KIA ပူးပေါင်းတပ်တွေကလေကြောင်းအကာအကွယ်ယူပြီးတပ်စခန်းအတွင်းရှင်းလင်းရေးလှုပ်ဆောင်နေတာကြောင့်ထိခိုက်သေးဆုံးမှုနဲ့လက်နက်ခဲယံတင်စီရနိုင်တဲ့အခြေလက်တွေကိုအသေးစိတ်မသိရသေးပါဘူးထိုင်းမြန်မာနယ်စပ်မြို့ဖြစ်တဲ့မြရီမြို့မကြရေးစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေဇက်တိုက်လုပ်နေတယ်လို့လေရင်နဲ့အဆက်မပြတ်စစ်ကူပို့နေတယ်လို့စစ်မြေပြင်သတင်းအရေးမြစ်တွေကပြောပါရယ်အဓိကကျတဲ့သင်္ကန်းညီနောင်စစ်ဗျူဟာယုံနဲ့အနီးတစ်ဝိုက်မှာစစ်တပ်ဘက်ကအတွဲလိုက်ဒုံးကျည်ပစ်ခတ်မှုတွေလေကြောင်းပုံကျဲတိုက်ခိုက်မှုတွေနဲ့အပြင်းထန်ခုခံနေရတယ်လို့မြေပြင်သတင်းအရေးမြစ်တွေကဆိုပါရယ်မြရီမြို့အနီးကလက်ခတ်တောင်ကုန်းကိုလည်းစစ်တပ်ကလေရင်နဲ့မနေ့ကထပ်မံဘုံကျဲတိုက်ခိုက်သွားပြီးမိလောင်မှုတွေဖြစ်ခဲ့ပါရယ်လက်ခတ်တောင်ကုန်းပေါ်ကမိလောင်မှုတွေထဲထိခိုက်မှုတွေကိုတော့မသိရသေးဘူးလို့ဒေသခံတွေကပြောကြပါရယ်ပြီးခဲ့တဲ့မတ်လ17ရက်နေ့မနေ့အစောပိုင်းကလည်းလက်ခတ်တောင်ကုန်းကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပါရယ်ဒါ့အပြင် KNL ပူးပေါင်းတပ်တွေကသင်္ကန်းညီနောင်အခြေစိုက်ခမရ355တရင်နဲ့ရဲစခန်းတွေကိုလည်းအင်ကာနေကတိုက်ခိုက်သိမ်းပိုက်ရရှိခဲ့ပါရယ်ကြန့်ရှိနေတဲ့စစ်ကောင်စီဗျူဟာယုံအခြေစိုက်ခမရ356နဲ့35တက်ရင်တွေကိုလည်းဆက်ပြီးတော့တင်ပိုက်နိုင်ဖို့အပြင်းထန်ထိုးစစ်ဆင်တက်ခိုက်နေကြပါတယ်တနင်္လာရီတိုင်းမှာပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းစစ်ကောင်စီရဲ့အကြောင်းမျိုးမျိုးပြဖမ်းဆီးမှုကြောင့်အရက်သားအယောက်140နီးပါးဖမ်းဆီးခံရရတယ်လို့သုတေသနအဖွဲ့ဖြစ်တဲ့ FE5 တနင်္လာရီရဲ့ထုတ်ပြန်ချက်အရသိရပါတယ်ဖမ်းဆီးခံရတဲ့သူတွေထဲမှာထဝယ်တရက်ချောင်းလောင်လုံးနဲ့ရေဖြူမြို့နယ်တို့120ကျော်မိန်မြို့နယ်က9ယောက်ကော့တောင်မြို့က6ယောက်စုစုပေါင်း235ယောက်ဖမ်းဆီးခံလိုက်ရတာဖြစ်ပါတယ်ဖမ်းဆီးခံရတဲ့သူတွေဟာကြေးရွာထဲစစ်ကောင်စီတပ်စစ်ကြောင်းထိုးနေစဉ်ဒေသခံတွေကိုလူသားတိုင်းကဖြစ်ဖမ်းဆီးခံရတာစစ်ကြောင်းတလျှောက်ဖမ်းဆီးခေါ်ဆောင်သွားတာ CDM ဆရာဆရာမတွေကိုဖမ်းဆီးတာဖမ်းဆီးခံရချိန်တေဆုံးတာတွေလည်းရှိတယ်လို့ဆိုပါတယ်စစ်ကောင်စီတပ်ဖမ်းဆီးထားတဲ့သူ235ယောက်ထဲက206ယောက်ကိုပြန်လွတ်ပေးခဲ့ပေမဲ့ကျန်29ယောက်ဟာအကြောင်းမျိုးမျိုးပြပြီးအမှုဖွင့်ထားတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဖေဖော်ဝါရီလအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့တပ်ဖြတ်မှုစစ်ကောင်စီထောင်ထားတဲ့မြေမြုပ်မိုင်းနင်းမီပေါက်ကွဲမှုလေကြောင်းတိုက်ခိုက်မှုနဲ့လည်းနဲ့ကြီးပစ်ခတ်မှုတို့တွေကြောင့်အရက်သား10ယောက်လည်းတေဆုံးခဲ့ရပါတယ် FE5 တနင်္လာရီရဲ့အစီရင်ခံစာအရတိုက်ပွဲတွေပုံမှန်ပြင်းထန်လာတဲ့တနင်္လာရီတိုင်းမှာဖေဖော်ဝါရီလအတွင်းနေရဲစွန့်ခွာထွက်ပြေးသိမ်းရှောင်နေရသူ48,000ကျော်ထိရှိတယ်လို့သိရပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ချမ်းပြည်စီဆိုင်မြို့နယ်ဟိုပုံမြို့နယ်နဲ့လွိုင်လေမြို့နယ်ကတိုက်ပွဲတွေထဲနှစ်ဖက်ပိုးလက်နက်ကင်တပ်ဖွဲ့တွေကဖမ်းဆီးထားတဲ့အရက်သား၁၆ရောက်ဒီနေ့အချိန်ထိပြန်မလွတ်လာသေးဘူးလို့နှိဆက်သူတွေကပြောပါတယ်ဖေဖော်ဝါရီလနဲ့မတ်လအတွင်းမှာဖမ်းဆီးခံရသူအရက်သား၁၆ရောက်ကိုဖမ်းဆီးထိန်သိမ်းထားပြီးစစ်ကောင်စီနဲ့ပိုးပြည်သူစစ်ပီအန်အေဘက်ကတော့အရက်သား၁၂ရောက်ကိုဖမ
ရှမ်းတနော်စင်ကိုပြောပါရယ်ပုံမျိုးသားလွတ်မြောက်ရေးတပ်မတော်ပြည်နယ်လေးရဲ့ပြန်ကြားရေးတာဝန်ရှိသူကတော့ပြည်သူတွေဖမ်းခံရတာတော့ကျွန်တော်တို့ရဲ့နယ်ထဲမှာအနည်းစုပဲရှိတယ်လို့ဖြေကြားထားပါရယ်စီဆိုင်မြို့နယ်ထဲတိုက်ပွဲကတလားကျော်ကြာပြီဖြစ်ပြီးလက်ရှိအချိန်ထိတိုက်ပွဲတွေဇက်တိုက်ဖြစ်နေတယ်လို့စစ်ကောင်စီဘက်ကနေလည်းလက်နက်ကြီးဒရုန်းအပြင်လေကြောင်းကနေပါဘုံကျဲတိုက်ခို
ကျွန်တော်တို့ရဲ့ဆိုင်လိုက်ပြီးလို့လူမှုကွန်ရီရဲ့အတင်းတာဝန်ရှိသူတွေကပြောပါတယ်။နုံကန်ဟဲ့ပြောကြမှုထဲဦးချိုကျောက်စိန်တူဖော်ရေကော်မတီကဝန်ထမ်းအယောက်20ကျော်နဲ့အနည်းကရေမစေးတမားတွေပါသွားပေမဲ့ရုပ်အလောင်း၄လောင်းနဲ့အသက်ရှင်လက်၄ယောက်ကိုပဲအင်္ဂါနေ့မှာရှာတွေ့ခဲ့ပါတယ်။ အဲ့ဒီလေးယောက်ကဖကန်စေးယုံမှာစေကူတမှုခံယူနေဆဲဖြစ်ပါတယ်။အဲ့ဒီနုံကဟာအနက်ပေတရာကျော်ရှိပြီးအသက်အန္တရာယ်လဲဆိုရင်ညတာကြောင့်ပျောက်ဆုံးနေသူတွေကိုရှာဖွေဖို့အခက်အခဲရှိလို့အခုလိုရက်ဆိုင်လိုက်ရတာလို့ဖကန်မြို့လူမှုကွန်ရီရဲ့အတင်းကတာဝန်ရှိသူတယောက်ကပြောပါတယ်။ပေါက်ကြခဲ့တဲ့ကံကရှင်နုံကံတွေဖြစ်တဲ့ပြင် နွန်ကန်ရဲ့ထက်ဖက်မှာရှိတဲ့တခြားကံတွေပါထပ်မံပေါက်ကြလာမှာကိုစိုးရိမ်ရတယ်လို့ဆိုပါတယ်။ဦးချိုကျောက်စိန်တူဖော်ရေးကုမ္ပဏီပိုင်ပတ်ဖို့ဆက်စီနဲ့မေစာတဲကအစည်းအဝေး20လောက်လဲဒီမနရွာကနွန်ကန်ပြိုကျမှုထဲပါသွားခဲ့ပါတယ်။ စကိုင်းတိုင်းကလေးမျိုးနယ်တောင်ဘက်ပိုင်းကဆေးပေးရှောင်ပြည်သူတွေဟာလက်ရှိမှာတောက်သုံးရေတန်းနဲ့ဆေးဝါးအကူအညီတွေလိုအပ်နေတယ်လို့အကူအညီပေးနေသူတွေကပြောပါတယ်။အဲ့ဒီဆေးပေးရှောင်တွေဟာလက်ရှိမှာဝမ်ပြတ်ဝမ်လျှော့ယောဂါတွေဖြစ်နေတယ်လို့ဆိုပါတယ်။ ကလေးမျိုးတောင်ပိုင်းဒေသထိုမာတာယာကုန်းကြီးရွာဘက်တွေမှာမတ်လ3ရက်နေ့ကစပြီးစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ပါတယ်။ဒီတိုက်ပွဲတွေကြောင့်ဟာခါလေးရွာဘက်ကိုအိုးအိမ်ဆုံးခွာပြီးတော့စစ်ဘေးတိမ်းရှောင်လာကြတဲ့သူလူဦးရေ3000နီးပါးရှိနေပါတယ်။အဲ့ဒီစစ်ဘေးရှောင်တွေအတွက်အကူအညီတွေလိုအပ်နေတာဖြစ
don chang, ang daya janda, shabu sare yuariga, biduri pipi, druri ha batae sa onne satin jangrima, kulung nijara pipari. Mashla goya nirungale, toma yuabago, sikang siga, yahayene, bonje takagere adra, edi yuaga, lune e alone nese niba, milang yasi duake bari. BNI Radio ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီစငါမိနစ်ကနေ9:00နာရီခွဲအထိ9:00မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါတိုက်ပွဲပြင်းထန်ခဲ့တဲ့ကချင်နဲ့ရှမ်းမြောက်အစက်ကမိုးမိတ်မြို့နယ်တဲ့ဒေသခံတချို့ပြောင်းဝင်နေကြပြီးတော့မြို့တွင်းတန့်ရှင်းရေးလှုပ်ဆောင်နေကြတာဖြစ်တယ်လို့စစ်ဆောင်ကူညီနေသူတယောက်ကပြောပါတယ်မြေပြင်
မမပါဘူးအရသားတွေပေါင်းပြီးလောက်တော့အဲကုန်သူကုန်ထားမယ်ဆိုပါစို့ဟိုပါပေါ့စူစားလေးဆရာတော်ဥဆောင်ပြီးမှကျွန်တော်တို့အဲ့ရဲ့ဥပဒေလေးပေါ့ပါရီကအဲ့ရဲ့ကျွန်တော်တို့လုပ်တဲ့ကုနာပါမီရှင်လေးဟာတို့ကျွန်တော်တို့လောက်တန်ရှင်လောက်ကြတာပေါ့ဗျာလက်ရှိမှာတော့မုံမိတ်မျိုးပေါ်ကလမ်းတွေနဲ့ဆေးရုံတွေကိုတန်ရှင်တွေလှုပ်ဆောင်ထားပြီးဖြစ်ပြီးတော့မြို့ရဲ့လေးပုံမှာတပုံလောက်ရှိတဲ့အရက်သားတွေကပြန်ဝင်နိုင်သေးတယ်လို့သိရပါတယ်တစ်ဖက်မှာတော်လိုင်းအင်အားစုတွေနဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲပြန်ဖြစ်မှာကိုလည်းဒေသခံတွေစိုးရိမ်နေကြပြီးတော့စိုးရိမ်မှုတွေကြားကပဲမြို့တွင်းတန်ရှင်တွေလှုပ်ဆောင်နေကြတာလို့ဒေသခံတွေကပြောပါတယ်နောက်တစ်ခေါက်တိုက်ပွဲဖြစ်မှာကိုသူကပြန်စိုးရိမ်ရပါတော့တော်တော်များများတော့ဟောပါတော့ပြန်လာကြတယ်ပြန်လာတော့
အဲ့ရှိတဲ့လူတွေကတော့ပြန်လာတာပေါ့ဗျာအဲ့မရှိတဲ့လူတွေကတော့အိုးရွာထင်ပါပဲအရောက်ဝယ်လေးပဲအဲ့မှာပဲလုပ်နေကြတာပေါ့ပြန်လာကြတဲ့လူတွေကတော့များတာပေါ့ဗျာဒါပေမဲ့ဟိုတိုက်ပွဲနောက်ထပ်ဖြစ်မှာကိုကြောက်နေတာပေါ့မုံမိတ်မျိုးပေါ်ရက်ကွက်ကတော့ပြီးခဲ့တဲ့တိုက်ပွဲအတွင်းအပြည့်အစင်းနဲ့ဆုံးရှုံးမှုတွေများခဲ့လို အရေးတားရီတချို့တော့ဝင်ရောက်နိုင်ပြီးတော့မုံမိတ်မျိုးပေါ်နဲ့အနီးတဝိုက်ကရွာတွေကဒိရကနေကတော့နေရက်ပြန်နေထိုင်နေကြပြီလို့ဆိုပါတယ်မုံမိတ်မျိုးကတော့ပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့ကပဲကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပြည်ရဲ့ပူးပေါင်းတပ်ဖွဲ့တွေကမြို့သိမ်းတိုက်ပွဲအဖြစ်ဝင်ရောက်တိုက်ခတ်ခဲ့ပြီးတော့ KIA နဲ့ပူးပေါင်းဖွဲ့ကမြို့ရဲ့နေရာတော်တော်များများကိုထိန်းချုပ်ထားခဲ့တာဖြစ်ပါတယ်ဒါပေမဲ့ဇန်နဝါရီလ29ရက်နေ့ကပဲစစ်ကောင်စီတပ်ကပြန်လည်ထိန်းချုပ်ထားသလိုမုံမိတ်မျိုးဟာပြီးခဲ့တဲ့ဖေဖော်ဝါရီလနောက်ဆုံးပတ်ကပဲစေုပ်ချုပ်ရေးကြေညာထားတဲ့မြို့ဖြစ်ပါတယ်ခင်
ထိုင်းပန်ဝေဇင်းလုံးမြင့်တက်လာတာကြောင့်ထိုင်းကုန်ပစ္စည်းဇင်းလုံးတွေလည်းထပ်မံမြင့်တက်လာပါတယ်အသေးစိတ်ကိုတော့တန်လွင်ထိုင်းသတင်းဌာနကအေမီဆန်ကသတင်းပေးပို့ထားပါတယ်မြန်မာငွေဒံဘူးကြဆင်းလာမှုနဲ့အတူထိုင်းပန်ဝေဇင်းလုံးဟာခုလတွင်စံချိန်တင်ဇင်းလုံးကြီးမြင့်လာတာကြောင့်ထိုင်းကုန်ပစ္စည်းဇင်းလုံးထပ်မံမြင့်တက်လာတယ်လို့နေဆက်ကုန်သွယ်တွေကတန်လွင်တိုင်းကိုပြောပါတယ်ပြီးခ
ဈေးနှုန်းတွေကလည်းပစ္စည်းမျိုးစားပေါ်မူတည်ပြီးအနည်းဆုံးကျပ်1900နေကျပ်3000ဝန်းကျင်အထိဈေးနှုန်းမြင့်တက်လာခဲ့ပါတယ်။အိုင်ဘွန်ငွေဈေးနှုန်းဟာပြည်တွင်းငွေကြေးဖောင်းပွားမှုပြဿနာနဲ့အတူရွှေပါဝင်ဒေါ်လာဈေးနှုန်းတွေထက်မှန်မြင့်တက်လာတဲ့အတွက်ဈေးနှုန်းမြင့်တက်လာတာဖြစ်တယ်လို့ကုန်သွယ်တွေကဆိုကြပါတယ်။နေဆက်ကုန်သွယ်တူကအိုင်ကူပစ္စည်းဈေးနှုန်းတွေမြင့်တက်လာရတာဟာ
နေရငူပြန်ငါဖြစ်တာလေဒီတော့ဟောလေကိုတက်ရှိတော့မရှိရဘူးကိုကရှိကိုကအဲ့လိုဝင်နေရနေပြပြန်ငါဘလို့တက်တာငါဘလို့တက်တာပေါ့ငါဖိုက်ပါဆောင်တော့တက်တာပေါ့ဒီစီးတက်တယ်ဆိုတာဟောတယ်ဘုန်းမပိုင်ဒီဒါနေရတော့ဘူးပြတော့တယ်ဆိုတော့ဘယ်ရဲ့ဒီပြတော့တယ်ဆိုတော့ဘယ်လိုဖိုက်တက်တာပေါ့ဒီနေ့ဒီဖော်မမှုကဒီဖရင်ရလာတယ်ပေါ့နာမည်စစ်ကောင်စီနေနဲ့နိုင်ငံခြားငွေကြေးဈေးကွက်ကိုထိန်းချုပ်ခြင်းမရှိဘဲလွှတ်ထားတဲ့သဘောရှိသလိုငွေကြေးဖုံးပွားမှုကိုအချိန်မီမထိန်းချုပ်နိုင်မှာကဘဏ်ငွေပြင်တခြားငွေကြေးတွေပါဆက်လက်မြင့်တက်လာနိုင်တယ်လို့သူကသုံးသပ်ပါတယ်။နောက်ထပ်ကုန်သည်တဦးကတော့ဟိုင်းကုန်ပစ္စည်းတွေဈေးနှုန်းမြင့်တက်လာတာဟာလက်ရှိဖြစ်ပေါ်နေတဲ့တိုက်ပွဲနဲ့မဆိုင်ပဲလမ်းတွေပိတ်မလားဆိုတဲ့စိုးရိမ်စိမ်းနဲ့ဈေးနှုန်းတွေနည်းနည်းဆွဲတင်တာနဲ့ဘဏ်ငွေဈေးနှုန်းကြီးမြင့်မှုကြောင့်လို့ပြောပါတယ်။မဆိုင်ဘူး။အဲ့တော့လည်းလမ်းတွေတော့ဒီနေ့ကနေ normal ပဲဖြစ်နေတာဒီတိုက်ပွဲကဒီနေ့ဒီလေတော့ဒီပါလို့မရဘူးဘယ်လိုအဲ့ဒီလိုလုပ်ရတော့တော့မရတော့ဘူး။အဲ့တော့ဒီကတော့လမ်းကြောင်းကုန်ကြီးကြီးကလည်းဘာမှမဆိုင်ဘူးလည်းတော့ဖြစ်နေရတယ်။ဒီကုန်ကြော်လို့လည်းတော့ဘာမှဖြစ်ဘူး။ကုန်ကြော်ကြီးကတော့ဒီတိုင်းလေးလေးရင်းဆွဲနေမှာတော့ဒီမှာဒီလိုမျိုးလမ်းလေးနဲ့ဆက်ဆက်ပြေးနေလို့လည်းဒီအပန်းလေးပါလေးကြားရတယ်လို့လည်းလမ်းလေးစိတ်လာလို့ဘာမှမလုပ်ဘူး။ဒီအနေနဲ့ဒီနေ့လည်းပြောပြတော့ဘူး။ဒီကြီးကဒီကြီးကလည်းပါမှာပေါ့။နိုင်ငံကြီးကလည်းပြောပြတော့တယ်ဒီတော့ဒီကားလမ်းရှင်းရတာလို့ပါနေတယ်ဘာကြောင့်လဲမသိပါဘူး။ဟိုင်းကုန်ပစ္စည်းတွေဟာဗဇင်းလုံးမြင့်တက်နေတာဂိတ်ချင်းပုံပုံပေးဆောင်နေရတာပြင်လမ်းမဆက်ဆွယ်ရေးအခက်အခဲတွေကြောင့်တကြံကာလမတိုင်မီတိဈေးနှုန်းဆက်လက်မြင့်တက်လာနိုင်တယ်လို့နေဆက်ကုန်သွယ်တွေကဆိုကြပါတယ်။မြန်မာနိုင်ငံဟာထိုင်းနိုင်ငံကနေခြေကန်စားသောက်ကုန်စီးဝါအနှောက်ကုန်လူသုံးကုန်နဲ့ဆောက်လုပ်ရေးသုံးကုန်ပစ္စည်းတွေပါဝင်အထွေထွေသုံးကုန်ပစ္စည်းတွေကိုအဓိကတင်သွင်းနေရတာဖြစ်ပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။